ဒုတိယအနေနဲ့ပါဝါဆပ်ပလိုက်နဲ့ချက်လိုက်ပါကတီတီမီနေတဲ့အနေထားပါအဲ့ဒါရှင်းပြောမယ်ဆိုရင်ဒီညမှာကျွန်တော်တို့ကအဓိကရှင်းပြမှာ input shot ဟုတ်ပြီဘယ်အနေထားမှာ input shot ကိုကျွန်တော်ခေါ်လိုက်တာလဲဆိုတော့အဝင်လမ်းကြောင်းကစဖြစ်တာအဲ့တော့ပါဝါ IC နေနဲ့ကျွန်တော်လေ့လာလိုက်မဲ့ခါမှာ U21 ပေါ့ဒါဆိုရင် U21 သူ့ရဲ့ input ဖြစ်တဲ့စတင်ပေးတွင်းမဲ့နေရာပေးတွင်းဖို့အဲ့တော့ battery ငုတ်ကနေကျွန်တော်ကစပေးတွင်းပါတယ်အဲ့လမ်းကြောင်းကို VPA ဒီလိုခေါ်ပါတယ်အဲ့လမ်းကြောင်းနေတခြားတော့ IC နေနဲ့ဆက်ဆက်နေတော့တွေ့ရတယ် U901 3202တို့အဲ့တော့3302တို့6301ဆိုတဲ့ IC နေနဲ့ဆက်ဆက်နေရပြီးတော့Q2 ရဲ့ train ကိုဖြတ်ပြီးတော့ဆိုဘက်မှာ VBH power လမ်းကြောင်းဆိုပြီးတော့ထပ်ပြီးတော့ပြပေးထားပါ VBH power လမ်းကြောင်းကဆက်ပြီးတော့သွားမယ်တခြားတော့ပတ်လမ်းနေနဲ့အများကြီးသွားအောင်မယ်ပြီးရင် power ice တဲ့ရောက်အဲ့တော့ input ကဒီကနေစဝင်လာတဲ့ဒီထက်ရောက်တယ်လို့ဒီကနေဖြတ်ပြီးတော့ဒီထက်နေဒီကိုရောက်တော့အဲ့ဒါ input လို့ကျွန်တော်တို့တတ်မှတ်ပေးလိုက်ပါတယ်တတ်မှတ်လိုက်ပါတယ်အဲ့တော့ input ဆိုတာကျွန်တော်တိရမှာက train ကဒီပတ်လမ်းtrain ပတ်လမ်းလို့ခေါ်တယ်ဒီပတ်ပတ်လမ်းစုပတ်လမ်း VBH power လမ်းကြောင်း VBH power ကတော့ရှင်းပြောစင် main power ပေးတွင်းဖို့တဲ့ညီတူညီမျှလည်းရှိနိုင်တယ်ပြီးတော့နိုင်ငယ်ရော့တာလည်းဖြစ်နိုင်တယ်ပေါ့အများရော့တော့မဟုတ်ဘူးဒါဆိုရင်ဒီညမှာကျွန်တော်တိရမှာကချိန်လိုက်တာနဲ့1 ampere power supply နဲ့ကျွန်တော်ချိန်လိုက်တဲ့ကမှာ DD လို့ OB ဆိုတာနဲ့အဲ့တော့ဒီညလမ်းကြောင်းကရှိတဲ့ short နဲ့ဒီလမ်းကြောင်းရှိတဲ့ short ပေါ့ဒီနှစ်ခုတည်းကတစ်ခုဖြစ်ကိုဖြစ်မယ်။ဒါဆိုရင်ဒီနှစ်ခုတည်းကတစ်ခုဖြစ်ကိုဖြစ်တယ်ဆိုရင်ကျွန်တော်ကစမ်းလို့ရတာဘာနည်းနဲ့စမ်းလို့ရမလဲ။အတန်မီတဲ့ scale ကိုမီတာလက်တန်တစ်ခု ground ချလိုက်။နောက်တဲ့မီတာလက်တန်တစ်ခုကိုဒီခြေထောက်တုံးမွေ battery ငုတ်ကိုတိုင်းမယ်။ battery မှာအတန်မီတယ်ဆိုရင်ဒီညမှာ train shot လို့ကျွန်တော်တို့တတ်မှတ်လိုက်မယ်။တကယ်လို့များအဲ train shot တာဖြစ်ခဲ့မယ်ဆိုရင် 5 ampere သုံးလိုက်ပါ 4 volt လောက်ထားလိုက်ပါ အပေါင်းနှုတ်မှန်ကိုချိန်လိုက်ပါအဲ့တော့ပူတဲ့အလုံးအလွယ်တကူတွေ့ရလိမ့်မယ်အဲ့ဒီညမှာတိတ်မရှင်းလောက်ဘူးဆိုရင်ကျွန်တော်ကိုပြန်ပြောပါဒါဆိုရင် train ကရှော့မဖြစ်ဘူးဆိုရင်ကျွန်တော်ကဆိုးကရှော့ပေါ့ဒါဆိုရင်ရှော့မှာကျွန်တော်ဘယ်လိုတိုင်းလဲအတန်မီတဲ့ scale မှာပဲအဲ့တော့ FED transistor ခြေတော့ဆိုးကိုထောက်လိုက်ပါအတန်မီတဲ့ဆိုရင်ဒါဆိုးဘက်ကလမ်းကြောင်းကရှော့ဖြစ်နေတယ်ဆိုတာကိုသိရပါပြီဒါဆိုရင်ကျွန်တော်က 5 ampere သုံးမယ်4 volt ပဲထားမယ်အနုတ်ကိုအနုတ်မှာကျွန်တော်တို့ချိန်လိုက်မယ်အပေါင်းကိုတော့ broadband နဲ့ညက်ပြီးတာနဲ့အဲ broadband ကို FED ရဲ့အထွက်ဖြစ်တဲ့ဆို့လမ်းကြောင်းကိုကျွန်တော်ထောက်ကြည့်လိုက်မယ်ဒါဆိုရင်ပူတဲ့အလုံးလင်းလင်းမြတ်မြတ်ပေါ်လာပြီးတော့ဒီမှာပူလာတာအများဆုံးဖြစ်တတ်တာ capacitor တွေတော့ mode condenser လို့ခေါ်တဲ့ capacitor ပေါ့အဲ့ဒါလေးတွေအများဆုံးတွေ့ရတဲ့အဲ့ဒါလေးဖယ်လိုက်တာနဲ့ခက်မြတ်မြတ်လဲပါဝါပြန်ပွင့်လာတာကိုတွေ့ရပါတယ်ခင်ဗျာဒါဆိုရင် train and shot ဘယ်လိုရှင်းရမလဲ so shot ဘယ်လိုရှင်းရမလဲဆိုတော့တိတ်ကောင်းကောင်းနားမလည်ဘူးဆိုရင်လည်းကျွန်တော်ကိုပြန်ပြီးပြောပါကျွန်တော် video file လောက်ပြီးတော့အဲ့တော့ညီကိုရေအားလုံးကိုပြန်ပြီးတော့ထပ်ပြီးနောက်တစ်ခါပြန်ပြပေးမယ်